တော်တော်ရှင်များရှင် Brenda Travel Agency ရဲ့ယခုတစ်ပတ်ထူးခြားတဲ့လေးရလက်မှတ်စဉ်နှုန်းများကတော့မတ်လ April လနဲ့ May လအတွင်းစစ်တနီနဲ့ရန်ကုန်အသွားအပြန်တစ်နှစ်အတွင်းအသုံးပြုနိုင်သောလက်မှတ်များကိုဒေါ်လာ900ခန့်နဲ့ Cathay Pacific Airline မှဈေးချ၍စတင်ရောင်းချနေပါကြောင်းနဲ့အသွားအပြန်ခရီးစဉ်များလည်းနေချင်းပေါက်ခရီးစဉ်များရနိုင်ကြောင်းသတင်းကောင်းပါပါတယ်ရှင်စချကူမရှလာရင်တီရီလင်ကာဆွေရောဖူးခီးစင်သွားမီနိုင်ငံအနှံ့အနုရဒပူရပိုလိုနယူဝရှေဟောင်းမြူတော်များဟာပါယနာစီဂီရီယာကြောက်ခန့်တက်ဂန်ဒီဆွေရောကင်းဝေယာဖရာကျောင်းတန်ပူလာစသည့်နာမည်ကြီးနေရာများ2016ခုမရှလာ9ရက်နေ့မှာသွားပြီးတော့13ရက်နေ့မှာပြန်ရောက်မှာဖြစ်ပါတယ်ရှင်တီရီလင်ကာရောက်ရာဒေသတွင် 3 stars hotel ရင်တဲခုံမီခီးစဉ်တလျှောက်လုံး air condition ကဖြင့်သွားမည်။နနက်စာနှင့်လယ်စာညစာများကိုခီးစဉ်တလျှောက်လုံးကျွေးမွေးပါမည်။ဥလျင် Australian dollar 1850ဖြစ်ပါရဲ့ရှင်။ဈေးနှုန်းများကိုအမနာတန် Wanda Travel Agency မှာအချိန်မရွေးမေးမြန်းနိုင်ပါတယ်ဆက်သွယ်ရန်သေးစိတ်ကတော့ 02-9538-1530 04526319 email tha70@hotmail.com သို့ဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်